อารมณ์แม่มิงลาบาชินดีนี้ก็รอออนไลน์ประมาณคิดซานี่แหละสับแบบอยู่ลงนี้ก็มาไว้เป็นมาဖြစ်ပါတယ်ปฐมဆုံးจมารุก็ท้องซันไดมาเบซอปบ่เนาะเบซอปจ้ะรอใจ้ได้อย่างต้องลงได้ป่ะเนาะอผู่ใจ้ได้อผู่อจีใจ้ได้อจีป่ะเนาะอวาใจ้ได้อวาใจ้ได้อย่างต้องลงได้ပါတယ်จม้าก็รอท้องซันไดมาจม้าเยโกไดฉะทาได้ปูเบซอปก็ไปต้องได้ป่ะเนาะပြီးလို့ရှိရင်တော့ကြိုင်နှင်းတက်ရအယံကိုလည်းထဲလို့ရပါတယ်အယံကတော့ကျမကဒီနေ့ကတော့ရွှေဒါရွှေအယံမဟုတ်ဘူးเนาะရွှေအမှုတ်ပါအမှုတ်ပဲထဲတယ်ပေါ့เนาะပြီးလို့ရှိရင်တော့ဒီရွှေမှုတ်တွေကိုစက်ပြခွက်ထဲမှာတစ်ခွက်လုံးကိုပြန့်သွားအောင်မှုေပေးရမယ်ပေါ့เนาะအပူချိန်ရော့လာတဲ့အထိမှုေပေးရပါမယ်40လောက်ရလို့ရှိရင်တော့ပိုကောင်းတယ်ပေါ့เนาะ40အောက်ရရင်လည်းပိုကောင်းပါတယ်တကယ်လို့ဈေးကွက်ထဲကเบซอปนี่จ้ะတော့အပူချိန်အဲ့လောက်แท้လုံးလို့မရဘူးเนาะဒီမှာကျတော့ပိုးဥပရိုတင်းပေါ့เนาะထပ်ဖြည့်มาဖြစ်ပါတယ်ပိုးဥပရိုတင်းကိုဒီဇွန်းလေးနဲ့နှစ်ဇွန်းထပ်ဖြည့်မယ်ပေါ့เนาะဒီစက်ပြဆိုလို့ရှင်တော့လေးခဲရပါတယ်100 g လောက်ရတယ်ပေါ့เนาะတခဲရော100 g လောက်ရပါမယ်ကျွန်မထည့်ထားတာဒီခွက်ထဲမှာကျတော့350 g ရှိပါတယ်ပြီးလို့ရှင်စက်ပြခဲကျတော့ကိုဟိုပြုလို့သူရဲ့မိုခွက်ပေါ်မှာမူတည်ပြီးတော့တွဲလို့ရတယ်ပေါ့เนาะမိုခွက်က100 g ဆိုလို့ရှင်တခဲကို100 g ဆိုလို့ရှင်เนาะအဲ3ခဲလို့ရင်လည်း300 g 4ခဲလို့ရင်400 g ထဲပေါ့เนาะတကယ်လို့အမြုပ်တွေတက်လာလို့ရှင်တော့အယ်ကိုဟောနဲ့ဖြန်းပေးရမယ်เนาะအယ်ကိုဟော95 96ရာခိုင်နှုန်းဖြစ်ပါတယ်ပြီးရင်တော့ကျမတို့ကြိုင်နှင်းတက်ရအနံ့ကိုထည့်ပေးမယ်ပေါ့နော်အနံ့ကြတော့ဒီနေ့ကျမကအနံ့ထည့်တဲ့အချိန်မှာရိုက်ဖို့မိသွားတယ်ပေါ့နော်ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့ကျမတို့ကမိုခွဲပြင်မယ်မိုခွဲကတော့ဒီမိုခွဲရဲ့ပုံစံကဟိုအပေါက်လေးတွေရှိတယ်ပေါ့နော်ဒီပိုးဥထိုးထည့်တဲ့အပေါက်လေးတွေရှိပါတယ်ပိုးဥကကြတော့တချို့မမြင်ဘူးတဲ့သူတွေအတွက်ကဒါထိုင်းပိုးဥပေါ့နော်ထိုင်းပိုးဆိုတာအဝတ်အထည်တွေလုတ်တဲ့ထိုင်းပိုးပေါ့နော်ဒီပိုးဥကဒီလိုအပေါက်လေးရှိပါတယ်ပြီးလို့ရှိရင်ဟိုခေါင်းအချွန်လေးကိုအဲ့ဒီမိုခွဲရဲ့အပေါက်ထဲမှာထိုးထည့်လိုက်တယ်ပေါ့နော်ဒီလိုလေးကျမတို့အာသူ့ကိုထိုးထည့်ပြီးတော့ရှင်ပြင်ထားလိုက်မယ်ပေါ့နော်ပြီးလို့ရှိရင်တော့ခုနကတုန်းကပြင်ထားတဲ့ဘေးဆော့ပြင်ထားတဲ့ဟိုဆက်ပြပေါ့နော်ဆက်ပြဘေးဆော့ဘေးဆော့ကိုကျမတို့ဒီခွက်ထဲကိုဒီမိုခွက်ထဲကိုလောင်းထည့်မယ်ပေါ့နော်လောင်းထဲတဲ့အချိန်မှာကျမတို့ကသူ့ကိုဖြည်းဖြည်းချင်းလောင်းရမယ်ပေါ့နော်တထက်ချင်းတထက်ချင်းဒီအပေါက်တွေထဲကိုစက်ပြတွေဝင်တဲ့အထီပေါ့နော်စက်ပြဝင်သွားတကယ်လို့စက်ပြတွေကအဲ့ဒီပိုးဥရဲ့အပေါက်တွေထဲမှာမဝင်ဘူးဆိုလို့ရှိရင်ပိုးဥတွေအပေါ်ကိုတက်လာမယ်ပေါ့နော်ပထမအထက်မှာတော့ဒီပိုးဥထဲကိုအပေါက်ထဲကိုစက်ပြအရေတွေဝင်သွားတလောက်ပဲလောင်းမယ်ပေါ့เนาะတထက်ချင်းတထက်ချင်းလောင်းပါမယ်ဒီမှာဆိုရင်သေချာလေးကြည့်မယ်ပေါ့เนาะဒီလိုပထမအထက်မှာဒီလိုပိုးဥတွေမြုပ်သွားအောင်လောက်ပဲကျမတို့လောင်းထားမယ်ပေါ့เนาะပြီးလို့ရှင်အကုန်လုံး၄ခဲစလုံးဒီမှာဆိုရင်ကျမ၄ခဲလုပ်တယ်ဆိုတော့ပေါ့เนาะ၄ခဲစလုံးကိုကျမကအဲ့လိုတထက်ချင်းအဲ့လိုလောင်းသွားမယ်ပေါ့เนาะတကယ်လို့ဒီ၄ခဲကနောက်ဆုံးခဲမှာလောင်းပြီးသွားလို့ရှင်တော့ပေါ်လာတဲ့ပိုးဥတွေကိုကျမတို့ကဒုတ်လေးနဲ့ပြန်ပြီးတော့သူ့အပေါက်တွေကိုပြန်ထိုးချမယ်ပေါ့နော OK ဒီမှာဆိုလို့ရှိရင်ပေါ့เนาะပိုးဥတွေကဟိုအားလုံးအပေါက်ထဲမှာဝင်သွားပြီဆိုတော့ကျမတို့ကအဲကြံတဲ့စက်ပြတွေကိုပေါ့เนาะစက်ပြဖြော်ထားတဲ့စက်ပြတွေကိုပိုးဥတွေအကုန်လုံးမြုပ်သွားအောင်ဖုံးသွားအောင်ပေါ့เนาะအကုန်လုံးကိုသူ့ဟိုမိုခွက်ထဲကိုလောင်းထည့်လိုက်မယ်ပေါ့เนาะအ
ที่มาสุรุษเนี่ยปูเชนย่อตัวอะไรส่วนเนาะช่วยระยะตะเคียนลงเปลี่ยนได้ป่ะเนาะตะเคียนลงปูเชนมีนี่ได้ส่วนช่วยระยะเอาเทมาสุนี่แม้ว่าเองก็ได้เปียวพูดตัวเว้ยเนาะดีโลโอเคปิโลชินเนาะดีโลอกုံลงแท้ไล่ไปยังจมารุก็ตัวช่องตะคาเปลี่ยนสร้างมั้ยป่ะเนาะ